Hello, အားလုံးပဲမင်္ဂလာပါ။ဘောမချင်း channel ဒီကနေကြိုဆိုပါရစေ။ဆိုတော့လီဗာပူးနဲ့ကလေးတင်းကိုကစားတဲ့အခါမှာဖူးစီးနဲ့ကလေးတင်းကရှုံးတယ်။အားနာပါတယ်ကိုတင်းကိုဒီလိုပြောရတာ။အစိတ်မကောင်းအောင်ကိုတင်းကိုဒီလိုပြောရတာ။ဒါပေမဲ့အရေးချင်းမရှိပါဘူး။အရေးချင်းမရှိတဲ့ကလေးတင်းတွေနဲ့ကစားတဲ့အခါမှာလီဗာပူးတင်းရဲ့ဘက်ကကစားမားတွေဆွေးမထွက်ဘဲနဲ့တောင်မှဖူးစီးနဲ့နိုင်ခဲ့တယ်။ဒီပွဲမတိုင်ခင်ကလေးကအားလုံးထင်ထားကြတယ်လို့ပဲဘောလုံးဆိုတာဘာမှန်းတောင်မသိဘူးဆိုတဲ့နော်နားမလဲတဲ့သူတွေခံနော်ထင်ထားကြတယ်လို့ပဲဘယ်သူပဲထင်တယ်ယူနိုက်တက်ကရှုံးမယ်လို့ကိုထင်ထားကြတာ။ဒါလို့လေဆိုတော့နိုင်တယ်ရလဲအကြောင်းမရှိသူတည်ရကြစရာလဲအကြောင်းဟာမရှိဘူးဗျာ။လီဗာပူးတင်းနဲ့မန်ချက်စတာယူနိုက်တက်ရဲ့အကြောင်းမှာကကလပ်ကအရန်ကွာဟာသွားပြီ။ဟုတ်တယ်မလား။လီဗာပူးတင်းရဲ့ဘက်ကတကယ့်ကိုအရေးချင်းပြည့်တဲ့ကစားမားတွေကြီးပဲရဲ့။9မိနစ်တွင်ဂိုးပြီးလျရတယ်တဲ့။နောက်တန်းက9ယောက်ထားတယ်။ defensive midfielder ကတယောက်ပါတယ်။နောက်တန်းကပိတ်ကစားတယ်စင်တာဘက်ဖြစ်တဲ့မကွမ်းရကကွင်းလေကိုရအောင်လို့ဂိုင်40လောက်กว่าတဲ့အကွာဝေးကိုပြီးတဲ့မကွမ်းရကတခြားစီဖြစ်လို့မကွမ်းတော့ပါလေမာကတ်ရက်ဘူးကတယောက်ထဲရတဲ့အခွင့်အရေးတွေကိုနော်ဒါဘောလုံးတော်ကောင်းကောင်းမထင်နိုင်တယ်လို့ဂျက်စီလင်ကကဘောလုံးတော်မထိဘူးဂျေဒန်စန်ဂျိုတယောက်ချင်းချုပ်ဖို့ကြိုးပမ်းတဲ့အာနုကိုအများအပြားမကြိုးပမ်းနိုင်ခဲ့ဘူးတယောက်နဲ့တယောက်ဘောလုံးနီးပြကြတဲ့၃ချက်ပြင်ပုံမပေးနိုင်ခဲ့ဘူးယူနိုက်တက်တင်းရဲ့ဘက်မှာအကောင်းဘက်ညီကလို့ရှာကြည့်ဘယ်ဟာမှန်းတွေ့တယ်ဘာမှမတွေ့ဘူးဆိုတော့လီဗာပူးတင်းရဲ့ဘက်ဟာချန်ပီယံအသင်းဆိုတာဘယ်လိုမျိုးလဲအည်သွေးပြေးရတဲ့ကလပ်တင်းဆိုတာဘယ်လိုမျိုးတော့ဘောလုံးဆိုတာဘယ်လိုကစားရလဲဒါမျိုးတွေကိုသူတို့ပြသသွားတယ်ဂျူနက်တဲ့ဘက်ကခလီလီတွေကြားလို့ကျွန်တော်တို့နော်သိတယ်မလားဘယ်လိုပြောခလီလီတွေကြားလို့ယူနိုက်တက်တင်းရဲ့ဘက်ကဘာအည်ချင်းမှလည်းမရှိခဲ့လို့ဘာအည်သွေးမှလည်းမရှိခဲ့ဘူးတော်တော်ကိုစိတ်ပျက်စရာပါလီဗာပူးလိုကလပ်တင်းမျိုးကနော်ဒီလိုကလပ်တင်းမျိုးကိုအေးအေးဆေးဆေးနဲ့နိုင်သွားတယ်ဆိုတာကတိုက်ဆိုင်မှုမဟုတ်ဘူးအေးအေးဆေးဆေးနဲ့နိုင်သွားတယ်ဆိုတာမျိုးကနော်သိတယ်မလားဒါလူပြောမလဲဆိုတော့ကလည်းလွယ်လွယ်ကူကူလေးပဲနိုင်သွားတာအများကြီးလည်းကျူးပန်းစရာမလိုခဲ့ဘူးအထူးသဖြင့်သိတယ်မလားဟာချွေးတောင်ထွက်တဲ့ကစားမှမတွေ့ခဲ့ဘူးရှင်းရှင်းလေးပဲသိတယ်မလားဘာလို့လဲဆိုတော့သူတို့နဲ့ရှင်ပိုင်ကစားနေတဲ့ယူနိုက်တက်ဆိုတော့ကအရေးချင်းမှမရှိတာကိုယ်ကလပ်တင်ဖြစ်တဲ့တရောက်ဒီပြောရတာကအင်မတန်တော့စိတ်မကောင်းပါဘူးကျွန်တော်တို့ယူနိုက်တက်တင်ဖန်ပရိသတ်တယောက်အနေနဲ့ဒီယာဒီကဒီအသင်းဟာပရီးမီးယားလိမ်မှာတန်ဖိုးအကြီးမားဆုံးကလပ်တင်ဖြစ်တယ်လို့လောက်ခလာစာအများဆုံးပေးချရတဲ့ကလပ်တင်နဲ့ဖြစ်တယ်ပြောင်းရွှေ့ကြီးအများဆုံးတုံးထားတဲ့ကလပ်တင်းနဲ့ဖြစ်တယ်လွန်ခဲ့တဲ့ဆယ်နှစ်တော်တွင်ဒါပေမဲ့အည်သွေးအနှိမ်ဆုံးကလပ်တင်းတစ်ခုဖြစ်တယ်နော်ရစီတီတင်းကိုဖင်ပြဲအောင်ကစားခဲ့ရတယ်ဗါတဲ့နျူကာဆယ်ကိုမနိုင်ဘူးဘန်လီကိုမနိုင်ဘူးဝက်ဖူးကိုနှစ်ကျော်စလုံးမနိုင်ဘူးစဉ်းစားကြည့်ပါဒီလိုမျိုးကလပ်တင်းနဲ့လက်စတာစီတီတင်းကိုနှစ်ကျော်စလုံးမနိုင်ဘူးတော်တော်စိတ်ပျက်စရာကောင်းနေပဲယူနိုက်တက်တင်းရဲ့ပရိသတ်တစ်ယောက်အနေနဲ့ဒီလိုမျိုးအကြောင်းတွေပြောနေရတယ်ဒါပေမဲ့ကြည့်တယ်မလားပြောရမှာပဲကိုတင်းကမှအည်ချင်းမရှိတာလေဘောက်တင်းရဲ့ဘက်ကတော့ဒါနော်ဖလားလေးလုံးယူဖို့အတွက်အားခက်နေတဲ့ကလပ်တင်းတစ်ခုဖြစ်တယ်လို့တော်တော်ကိုလေးစားစရာအတင်းမှာယာကင်ကလော့တို့မျိုး genius တယောက်ရဲ့ကလပ်တင်းဟာအည်သွေးမြင့်နဲ့ကစားမနိုင်တဲ့နော်ဒါပေါင်းစည်းထားတဲ့အခါမှာ United လို့ကလပ်နော်ကလပ်တင်းမျိုးကိုခလေးတတာပဲကစားပတ်သွားတယ်ဒီကလပ်တင်းနေနဲ့နော်ဒါသူတို့ရဲ့အိတ်ကက်ထဲကကစားမနိုင်ကြီးပဲရဲ့ဘာလို့ဘာမှလုံနိုင်စွမ်းမရှိကြတယ်လို့ဘာအည်ချင်းမှလည်းမရှိတဲ့ကလပ်တင်းကိုအေးအေးဆေးဆေးလေးကစားသွားနေတယ်လေဘောက်တင်းရဲ့ဘက်မှာမာနီနော်အင်မတန်ကောင်းခဲ့တဲ့ဆာလာအရန်ဂူးသွင်းနေကြတယ်လူဝိဒီရတော်တော်လေးကျူးပန်းသွားခဲ့တယ်လို့ကွင်းလင်ဟာလည်းအင်မတန်တင်ကြီးခဲ့ပြီးတော့တရားကိုအေကန်တရာဟာအရေးကြီးတဲ့ကစားမတွေမှာပါဝင်ခဲ့တယ်။လေဘောက်တင်ရဲ့ကစားမတွေအာတီများတွေကပြောကြတယ်အာအာနုဟေအာအာနုကနောက်တက်မကောင်းဘူးဆရာသမားတွေဘောလုံးပွဲလေးကြည့်ကြအောင်ဘောလုံးပွဲလေးကြည့်ကြအောင်ဟုတ်တယ်မလားသူတို့ပြောချင်တာကမန်ချက်စတာစီးတီးလိုကလပ်တင်းမျိုးကတောင်မှနော်သိတယ်မလားမနေရအောင်ကန်ထားတဲ့ကလပ်တင်းမျိုးကိုယူနိုက်တက်ကသွားပြီးတော့ရှင်ပြန်ရတာဘယ်လောက်တော့မှကျွန်တော်တို့နော်ဒါအိတ်မဆိုးဖြစ်နိုင်မလဲစိတ်ညစ်စရာကောင်းတယ်သူတို့ယူနိုက်တက်ဟာကျွန်တော်တို့အနေနဲ့ဒါခလေးတသာတင်းမှာလို့တင်မှာခလေးတသာတင်းမှာဒီဘောက်တင်းမျိုးကိုနော်ဒါနော်နိုင်အောင်မကစားနိုင်ခဲ့တာကအထူးဆန်းမဟုတ်ဘူးဆိုတော့ကျွန်တော်တို့တော်တော်လေးတော့စိတ်ပျက်တယ်ပေါ့ယူနိုက်တက်တင်းရဲ့ပရိသတ်တစ်ယောက်အနေနဲ့ရှုံးလို့စိတ်ပျက်တယ်လားဆိုတော့မဟုတ်ဘူးဗျဘာကြောင့်လဲဆိုတော့ကစားမတွေရဲ့ကျူးပန်းအားထုတ်မှုအင်မတန်အားနည်းမှုကြောင့်ပါကစားမတွေကငွေကြောင်းရောက်လာတဲ့ဆိုတဲ့ကစားမတွေကျွန်တော်သိတာတယ်ဘာလို့လဲဆိုတော့ကစားမတွေကအရှုံးပေးပြီးသားဗျပထမဦးဆုံး9မိနစ်မှာဂိုးပေးလိုက်ရပြီဆိုကြတဲ့ကသူတို့ကအရှုံးပေးပြီးသားပြီသူတို့သိသားပြီအာ9မိနစ်တည်းကဂိုးပေးသားပြီငါတို့တော့သွားပြီကိုကသွင်းနေမှာမဟုတ်တော့ဘူးသူတို့တည်သွားပြီသူတို့တွေကပြီးခဲ့တဲ့ပွဲတင်မန်ချက်စတာစီးတီးတင်းကိုတူးစီးနဲ့ရှုံးနေခဲ့တဲ့ပွဲတင်ကလေးကပရီးမီးယားလိမ်မှာအရှုံးပေးခဲ့တော့တာမန်ချက်စတာစီးတီးတင်းရဲ့ပွဲတင်မှာလည်းဒုတိယဂိုးပေးလိုက်ရတဲ့အခါကျတော့ပွဲအတွင်းမှာမိနစ်90ခရာမှမဟုတ်သေးလို့လားပွဲကွင်းတွင်းကထွက်ခွာမသွားရတယ်တကယ်တမ်းကသွားကြည့်နေပြီအခုလက်ရှိမှာလည်းအဲ့ဒီတိုင်းပဲအခုလက်ရှိမှာလည်းအဲ့ဒီတိုင်းပဲ84မိနစ်မှာဝင်လာတဲ့ဟန်နီဘေးမေဂျီပရီဆိုတဲ့အကောင်လေးကတော်တော်ကိုကျူးကျူးမွန်းမွန်းကစားပြသွားခဲ့ပြီးတော့ယူနိုက်တက်ရဲ့ဘက်ကကျန်တဲ့ကစားမတွေကမိနစ်90အတွင်းမှာတော်တော်ကိုဆုတ်ပြတ်တဲ့အခြေအနေမျိုးတွေသူတို့ယူဆောင်ပြသွားတယ်စိတ်ပျက်စရာပါတော်တော်လေးရှက်ရတယ်ဗျယူနိုက်တက်တင်ပရိသတ်တယောက်အနေနဲ့တော့ကိုကလပ်တင်တွေအများကြီးပြောင်းလဲဖို့ကျွန်တော်တို့လာမယ့်နေရာဒီပြောင်းရွှေ့မှာမျှော်လင့်ထားတယ်တကယ်ပြောင်းလဲခြင်းနဲ့ဆိုလို့ရှိရင် run နဲ့ပြောသလိုပဲဒီအသင်းကအင်မတန်ပြောင်းလဲခြင်းနဲ့ဆိုဂိုးသမားနေရာကလွဲကျင်တဲ့နေရာအကုန်ပြင်မရမှာဟယ်ရီမကွမ်းရတယ်ဗျပ
ပထမဦးဆုံးပေးရတဲ့ကူမှာသူ့ရဲ့ဆန္ဒဘက်နေရာမှာမရှိဘဲနဲ့ကွင်းလယ်ကိုရောက်နေတယ်။ဘလောက်ထိတော့မှအည်သွေးညံပြင်းစုပ်ပြတ်တက်လိုက်တဲ့ကစားမလေး။ဒီကိုထားတော့တယ်နော်ဒါခန်းစစ်ကိုဘလို့ကစားမလဲဆိုတာမသိဘူး။အာရုံဝင်ပေးစားကတဲ့ဘလုံးကိုကန်နေတယ်လို့သူ့စိတ်ထဲမှာရှိနေတာကျွန်တော် PKE ဝါပြီးတော့ရဲ့ဘာကြီးစိတ်ကမပါလာလို့ပါလာလို့လို့နဲ့ဟုတ်တယ်မလား market stretch ဖို့တဲ့ကြည့်ပါအောင်များဒါဘောလုံးကစားမတဲ့ဒါ United တင်ရဲ့ဂန်ဝင်ကျိုးနံပါတ်30ကိုယူထားတဲ့ကစားမတဲ့ဘလောက်ရှက်ဖို့ကောင်းလဲဒီလိုကစားမမျိုးကို United တင်ရထားတာနော်ဘလောက်ရှက်ဖို့ကောင်းလဲမိမမိအပြင်မှာဘာပဲပဲလုပ်လို့ဘောလုံးကစားမတယောက်ကဘောလုံးကိုအာယုံမဆက်နိုင်ဘူးဆိုတာကဘယ်ကောင်းမှစောက်တင်မကြည့်ဘူးလင်းကတ်တယ်နော် United တင်ကလည်းအခုဒီမထွက်သေးတာအန်အောလို့ကိုမဆိုဘူးဒီအင်ဂျင်ကိုဝစ်ပြီးတော့ဒီကောင်ကစားနေသေးတာအန်အောလို့ကိုမဆိုဘူး Bruno Fernandes နဲ့စုပ်ပြတ်တက်နေတာပဲဆုပ်ပြတ်တက်နေတာပဲဒီနေ့ပွဲစဉ်မှာပြောစရာသလိုနော်ဒါဘယ်လိုပြောမလဲအာဂျေဒန်ဆန်ဂျိုအကောင်းမကထွေးပြီးလို့နော်လည်းမဆိုးဘူးသိတယ်မလားဗီတာလင်ရောနော်ဒါဒေးဗစ်ဒီဂီယာမာတစ်ဒီလောက်ပါပဲကျန်တဲ့ကစားမတွေအကုန်လုံးကလုံးဝ rubbish ပဲဆုပ်ပြတ်တက်ပြီးတော့အရင်ချင်းမဲ့တဲ့ကစားမတွေဆာလာရဲ့ခြေထောက်တစ်ဖက်တော့မှမပြောင်းကစားနေတဲ့ကစားမတွေမဟုတ်ဘူးလီဗာပူးတင်းရဲ့ဘက်ကတော့မန်ချက်စတာစီးတီးတင်းကိုအခုချိန်ထိဖိအားပေးနိုင်တာမဆင်းဘူးတကယ့်ကို quality တင်းတကယ့်ကိုအရင်ချင်းပြေဝတဲ့တင်းတကယ့်ကိုဖလားလေးလုံးယူဖို့အတွက်အရင်ချင်းပြေဝရှိနေတဲ့ကလပ်တင်းတကယ်ယူနိုင်မလားပဲကျွန်တော်စောင့်ကြည့်ရတော့မယ်ဒီလိုတင်မှာမန်ချက်စတာစီးတီးတင်းဘက်ကလာမယ့်နေ့သူတို့ကန်တဲ့ပွဲစဉ်မှာအချိန်ကြီးမကောင်းဘူးဆိုလို့ချင်းလက်ပေါက်တင်းဘက်ကဒါထိဆုံးမှရှိနေမယ်ဖလားရဖို့အတွက်အချိန်ကြီးကောင်းသွားမယ်ယူနိုက်တက်တင်ဟာသူတို့အတွက်ဒုက္ခမပေးနိုင်ဘူးဆိုတော့သူတို့သိပြီးသားဆိုတဲ့အခါကျတော့လက်ပေါက်တင်းရဲ့ဘက်ကတော့ quality ပြေဝစွာနဲ့အရင်ချင်းရှိစွာနဲ့အေးအေးဆေးဆေးတာတာရာရာနဲ့ကစားသွားတယ်တခုတိထားမှာကလေဘာဘူးဟာဒုတိယပိုင်းမှာယူနိုက်တက်ကိုရှော့ကစားခဲ့တယ်ဆိုတာပဲတကယ်ပါယူနိုက်တက်တင်ရဲ့ပရိသတ်တစ်ယောက်အနေနဲ့ကိုတည်တာခဲ့ပါတယ်ရှော့ကစားခဲ့တာတောင်မှသူတို့တွေဂိုးပြတ်သွားတယ်ငါတို့တော့လာမယ့်နေ့ပွဲစဉ်တွေမှာဟေးတည်တယ်မလားနော်ဒါကစားရအောင်မှာပို့ပြီးတော့ကြမ်းတဲ့နဲ့ပွဲစဉ်တွေဒီကောင်နေတဲ့ကောင်နေတဲ့အသင်းတွေနဲ့ငါတို့ကစားရမှာဆိုတော့ငါတို့ကစားမှနေပင်မလို့မဖြစ်ဘူးဒဏ်ရာရလို့မဖြစ်ဘူးအေးအေးဆေးဆေးဘောလုံးကို position base လုပ်ပြီးတော့ကစားသွားမယ်အေးအေးဆေးဆေးကစားသွားမယ်အချိန်နဲ့ဂိုးပြတ်သွားလိမ့်မယ်ဆိုတဲ့ပုံစံမျိုးခလေးတွေနဲ့ကန်နေလိုပဲဗျာလက်ပေါက်တင်ကစားမှတွေကတိရမလားတခါတလေမှာလေပေါင်းတင်ကစားမတွေရည်နေကြတယ်လောင်ပြောင်နေရတယ်ပြောင်းမှာပေါ့မင်းတို့ကောင်တွေကသုံးမှာမကြတာဟုတ်တယ်မလားနော်ဆိုတော့လေပေါင်းတင်အနေနဲ့လေပေါင်းတင်ရဲ့အနေထားနဲ့ယူနိုက်တက်သွားရှင်စရာအကြောင်းကိုမရှိဘူးတော်တော်ကိုအဆင်မပြေတာပါတော်တော်ကိုအဆင်မပြေတာပါအည်သွေးလေးနှိမ့်နေလို့စိတ်သက်တည်းဟာလည်းအင်မတန်ကိုညံ့ဖျင်းကြပါတယ်ဒီတင်းကိုကျွန်တော်တို့အနေနဲ့ဘာလို့ဒါကစားပိဆက်ကစားပိနေကြတဲ့ကစားမတွေရဲ့စိတ်သက်ကတော်တော်ကိုယုံဖို့ကောင်းတယ်ကိုတင်းကနော်ရှုံးနေတာတော့မှရှုံးတဲ့အရာကိုဘလူးမြန်းအနိုင်ပြန်ယူရမလဲဘလူးမြန်းတိရမလား iPhone နဲ့ကျူးပန်းပေးရမလဲဆိုတော့ကောင်းကောင်းမသိတဲ့ကစားမတွေဆိုတော့ United တင်ရပြည်သက်တယောက်ဖြစ်ရတာဟာဒီယာဒီကိုကြည့်ရတာဟာတော်တော်ကိုနောင်နာရစရာပါတော်တော်ကိုနောင်နာရစရာပါအင်မတန်ကိုအရင်ချင်းမရှိတဲ့ကစားမတွေကိုကြည့်ပြီးတော့နောင်နာရရတယ်ဒီယာဒီမှာကြည့်ရတာတကယ်ပါဘာကြောင့်လဲဆိုတော့ကိုယ့်ကလပ်တင်ကိုအများကြီးမျှော်လင့်ထားတယ်မွေးကလေးကနေပြီးတော့ United ကိုအားပေးလာတဲ့အချိန်ကြီးအခုအချိန်တော့စုပ်ပြတ်တက်ပြီးတော့အရင်ချင်းမရှိအရင်သွေးနှိမ့်တဲ့ကလပ်တင်မျိုးကိုတကားမှကျွန်တော်တို့မကြုံခဲ့ရဘူးပြောရတာလေအားပေါက်လာပါပြီတော်တော်ကိုစိတ်ညစ်စရာကောင်းပါနော်ဆိုတော့ထားပါဒီနေ့ပွဲတင်မှာလေပေါင်းတင်ရဲ့ဘက်ကတော့နော်ဒါမာနီဆာလာမာနီကတကူသွင်းနေဆာလာက2ကူသွင်းနေလူးဝစ်ဒီယက်စ်က9မိနစ်မှာတကူသွင်းပြီးတော့တာတာရရအေးအေးဆေးဆေးနဲ့လေပေါင်းတင်ရဲ့ဘက်ကချန်ပီယံခြေစွန်းအကောင်းဆုံးခြေစွန်းကိုပြပြီးတော့ယူနိုက်တက်ကိုတိတယ်မလားခလေးတာတာလောက်ရှိတဲ့ကလပ်တင်ကိုအေးအေးဆေးဆေးအနိုင်ရကစားသွားတယ်ကျော်တော်ကိုချီးကျူးစရာပါယူနိုက်တက်တင်နေတဲ့အက်ဒစ်တဟာအနေနဲ့အတောင်အရင်ကြီးတယ်ဒါမင်းနေရာဒီပြောင်းချိန်မှာဒီတင်းကိုပြောင်းလဲနိုင်ဖို့ဒီလိုမျိုးအခြေအနေရှိတဲ့ကစားမတွေကိုဒါတော့ဒါတုံးမကိုရောင်းချနိုင်ဖို့ဆိုလို့ရင်တော့တန်ဟာအနေနဲ့အနည်းဆုံး9ရောက်လောက်တော့ရောင်းချပြီးတော့9ရောက်လောက်အစားထိုးနိုင်မှရပါလိမ့်မယ်။အမှန်တကယ် United တင်ရဲ့ဘက်ကဘလူးဆက်ဖြစ်လာမလဲကျွန်တော်ဆက်ကြည့်ရမယ်။ဒီနေ့ပွဲစဉ်မှာလီဗာပူးတင်းနဲ့ကလေးတင်းတို့ကစားသွားတဲ့ပွဲစဉ်မှာဖိုးစင်းနဲ့လီဗာပူးတင်းကနိုင်သွားတယ်။ဒီနေ့ပွဲစဉ်ရဲ့အချိန်ကိုညီကိုတို့ဘလူးမြင်ကြလဲ။ကွန်မန့်လေးမှာဝေမျှချက်ပြီးသွားခဲ့ဖို့မျှော်လင့်ပါတယ်။ကြည့်ရှုအားပေးတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်။